အားလုံးပဲမင်္ဂလာပါအာဆီယံ Curie ရဲ့ channel မှာကြိုဆိုပါရစေကျွန်တော်ရဲ့ channel လေးကတော့ဖုန်းနည်းပညာနဲ့ဆိုင်တဲ့ Curie တွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီနေ့ကျွန်တော်ပြပြပေးမယ့်အကြောင်းအရာလေးကတော့ Facebook အသုံးပြုတဲ့သူတွေ Facebook ကိုပေါ့ပေါ့ပါပါနဲ့အဆင်ပြေပြေအသုံးပြုဖို့အတွက် Facebook တန်ရှင်းလုပ်တဲ့နည်းလမ်း၃ခုနဲ့မိတ်ဆက်ပေးမှာပဲဖြစ်ပါတယ်စိတ်ဝင်စားတဲ့ဆိုရင်ကျွန်တော်ရဲ့အတူတူအဆုံးထိလိုက်ကြည့်ဖို့ဖိတ်ခေါ်ပါတယ်